ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်မြို့ရဲမှာကျင်းပပြုလုပ်ခဲ့တဲ့အခမ်းအနားတွေကိုတင်ဆက်ပေးနေတဲ့ရန်ကုန်မြို့ဝင်းကျေးအစီအစဉ်ကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်ဒီနေ့ရရန်ကုန်မြို့ဝင်းကျေးအစီအစဉ်ကနေပြီးတော့မှတင်ဆက်ပေးကြတာကတော့အာရှတော်ဝင်စေယုံရဲ့15နှစ်ပြည့် Step Party အခမ်းအနားကိုတင်ဆက်ပေးကြပါတယ်ခင်ဗျာပရိသတ်များခင်ဗျာအာရှတော်ဝင်စေယုံရဲ့15နှစ်ပြည့် Step Party အခမ်းအနားကိုအာရှတော်ဝင်စေယုံမှကျင်းပပြုလုပ်ခဲ့ပါတယ်အခမ်းအနားစတင်ချိန်မှာတော့ဝန်ထမ်းမိသားစုများကအာရှတော်ဝင်အဖွဲ့တချင်ကိုတည်ဆူဖွင့်လှစ်ခဲ့ပြီးတော့မှအာရှတော်ဝင်ရဲ့နာယကကြီးဦးအိုက်ထွန်းကအဖွဲ့အမှားစကားပြောကြားပေးခဲ့ပါတယ်ကြော်ဒီဆရာရဲ့ပေါ့နော်ဒီအာရှတော်ဝင်စေယုံအနေနဲ့ဒီနေ့မှကျင်းပပြုလုပ်တဲ့15နှစ်မြောက်ဒီ staff party နဲ့ပတ်သက်ပြီးတော့ကျင်းပပြုလုပ်တဲ့ရည်ရွယ်ချက်ကိုသိချင်ပါတယ်ခင်ဗျ။ဆရာတို့ကနှစ်တိုင်းမကျင်းပပြုဘူး။2000ပြည့်နှစ်ကစတယ်။အမှန်တော့ပြောရင်ဒီ staff party 15နှစ်မှဒါပထမဆုံးအကြိမ်အဲ့လိုကြီးကြီးကျယ်ကျင်းပတာပေါ့။အရင်တော့ဆရာတို့တွေကဝန်ထမ်းနဲ့ပတ်သက်လာရင်ဝါရင်းလို့ဆိုရင်ကထိန်ပေါ့လေ။အဲနောက်ဝါစုတင်ကန်းကတ်တာပေါ့နောက်တစောင်းတိုင်းဆိုရင်ကထင်ကျင်းတာခင်းကျင်းတာပေါ့အဲ့ဒါတော့နှစ်စဉ်တစ်တိုင်းကျင်းပါတာခုဆို15ချိန်စီရှိပေါ့ဒါပေမဲ့ step party ကြောင့်ဆရာတို့အနေနဲ့24 hour ဝန်ထမ်းတွေအလုပ်လုပ်ရတဲ့ကြောင့်ဒီနှစ်ကပထမဆုံးချိန်စတင်ကျင်းပါတာကျင်းပတဲ့ရည်ရွယ်ချက်ကတော့မှန်တော့ပြောရင်ဆရာတို့တွေမိသားစုဝန်ထမ်းတွေဆရာတို့ရဲ့ဆောင်ဖို့ပေါ့လေ customer satisfaction ရဲ့ our first priority ပေါ့လေကျွန်တော်တို့ customer ရဲ့စိတ်ချိနှံမှုကကျွန်တော်တို့ရဲ့ပထမဦးစားပေးဖြစ်တယ်ဆိုတော့ကျွန်တော်ခံယူတဲ့ customer 3မျိုးရှိတယ်ဗျ။အဲ့ထက်မှမှ3မျိုးတုန်းကတော့အရေးကြီးတာပေါ့။တစ်ခုကတော့ patient ပေါ့။ patient အရေးကြီးတယ်။နောက် patient ကကုသပေးတဲ့ဆရာဝန်ကြီးပေါ့။နောက်တစ်ခုကဒီ patient နဲ့ဆရာဝန်ကြီးကြားမှာဆောင်ရွက်ပေးတယ်ကျွန်တော်တို့ health care service provider လို့ခေါ်တယ်။ကျမကြီးဝန်ဆောင်မှုလုပ်ငန်းလုပ်နေတဲ့ကျွန်တော်မိသားစုဝန်ထမ်းနဲ့အရေးကြီးတယ်။အဲ့မိသားစုဝန်ထမ်းတွေကဆရာဝန်ကြီးရဲ့လိုအပ်ချက်ရောဒီဘက်ကလူနာရဲ့လိုအပ်ချက်ရောနှစ်ခုစလုံးကိုကျွန်တော်ကဟန်ချက်ညီလှူရှားနိုင်မှုအတွက်သူတို့ကအရန်ဘလို့ပြောမှာအရန်ပင်ပန်းနေအဲ15နှစ်အတွင်းမှာသူတို့ပင်ပန်းမှုကိုပြေပြောင်းစေဖို့အတွက်ကျွန်တော် step party ကိုဒါပထမဆုံးချိန်ကျင်းပတာဖြစ်ပါတယ်။ဟုတ်ကဲ့ပါဆရာတို့အာရှတော်ဝင်စေယုံရဲ့ဒီ15နှစ်တာဖြတ်သန်းမှုတမိုင်းအောင်လည်းပြောပြပေးပါအောင်ခင်ဗျာ။ကျွန်တော်အချင်းလေးပြောပြပါမယ်။ကျွန်တော်တို့1999မှာအာရှတော်ဝင် company ဆိုပြီးစတည်ထောင်တယ်။တည်ထောင်ပြီးတော့ကျွန်တော် 98 မှာတော့မစနိုင်သေးဘူးဗျ။အဲ့ချိန်မှာ Southeast Asia Economic Crisis ဖြစ်တယ်ပေါ့လေ။အဲကြောင့်ကျွန်တော်တို့ဒီခဏလေးနားပြီး99မှာဒီ HRI 1ကိုစဆောက်တယ်ပေါ့ဆောက်ပြီးတော့ကျွန်တော်တို့2000ကျမစဖို့ပါတယ်ဖွင့်တဲ့ရက်က2000 March 18ရက်ဆိုတော့ဒီနေ့2015 March 18ရက်ဆို15နှစ်ပြည့်သွားပြီပေါ့လေနော်အဲ့တော့ကျွန်တော်ပထမဆုံးစစခင်းနေကကျွန်တော်မိခင်နေကလေးကျမရေးဆောက်ရှောက်မှုအတင်းရဲ့ကက်လက်ဆက်ကြီးနဲ့စတယ်အဲ့တော့နှလုံးအတူကူစင်တာပေါ့လေအဲ့ရစပြီးလှုပ်လိုက်တာကျွန်တော်ပထမပိုင်းတော့တော်တော်လေးရုန်းကန်ခဲ့ရပါတယ်ကျွန်တော်ဝန်ထမ်းလေးတွေဝန်ထမ်းအယောက်60ကျော်နဲ့ကျွန်တော်စခဲ့တယ်အဲ့ရည်စပြီးကျွန်တော်ဘယ်ချိန်လောက်မှအောင်မြင်လာဆိုတော့2002 2003လောက်မှစအောင်မြင်လာတယ်အဲ့တော့ကျွန်တော်ဆက်ပြီးတော့အဲ့အချိန်မှာနှလုံးဆက်နဲ့နာမည်ရလာတယ်အာရှတော်ဝင်နှလုံးထုခုစင်တာပေါ့လေနောက်ပိုင်းကျတော့နှလုံးယောဂတွေမကတော့ဘူးကျွန်တော်တို့အထွေထွေယောဂတွေပါကျွန်တော်တင်းလာတယ်ခွဲစိတ်ကုသမှုတွေပါပါလာတယ်နောက်ဆုံးဂရင်တရားကျွန်တော်စခဲ့တဲ့အဆောက်အဦအရှရိုင်း1ကဂရင်တရားမဆန့်တော့ကျွန်တော်အရှရိုင်း2ကို2005မှာစဆောက်တယ်2009မှာပြီးတော့ကျွန်တော် 2009 မှာ Greenia အာရှတော်ဝင်စေယုအနေနဲ့လုပ်တယ်ပြီးတော့ကျကျွန်တော်အဲ့အာရှတော်ဝင်စေယု International Standard Organization ဖြစ်အောင် ISO Certificate ကိုကျွန်တော် 2017 မှာရအောင်ယူခဲ့တယ်အဲ့တော့အခုလက်ရှိအချိန်ကြီးကတော့လက်ရှိ Greenia လဲအာရှတော်ဝင်ကျွန်တော်ရဲ့မိသားစုဝန်ထမ်းတွေရဲ့ Internet Customer ဖြစ်တဲ့မိသားစုဝန်ထမ်းတွေကြိုးပမ်းမှုကြောင့်အောင်မြင်တယ်လို့ပြောရမှာပေါ့ဗျာအဲ့တော့ကျွန်တော်အခု Asia Rail 3ကိုဆက်ပြီးတော့စဖို့ Future Planning ရှိပါတယ်ခင်ဗျအဲ့နော်မှာတော့ Professor ဦးမျိုးညွန့်ကအမတ်တရားစကားပြောကြားပေးခဲ့ပြီးတော့မှအာရှတော်ဝင်ရဲ့ Patient Attendant တူဖြစ်တဲ့ဦးမြင့်အောင်ကအတွေ့အကြုံများကိုရှင်းလင်းပြောကြားပေးခဲ့ပါတယ်ဆက်လက်ပြီးတော့မှ15နှစ်ပြည့်ဝန်ထမ်း3ဦးကအမတ်တရားစကားပြောကြားခဲ့ပြီးတော့မှ Managing Director ဒေါက်တာမြတ်သူကအမှားစကားပြောကြားခဲ့ပြီးတော့မှ15နှစ်ပြည့်ကိမ့်မုတ်လှီခြင်းရှံမိတ်ဖောက်ခြင်းအစီအစဉ်များကိုပြုလုပ်ခဲ့ပါတယ်ခင်ဗျာဒီကနေ့ခဏနဲ့ပတ်သက်ပြီးတော့မှတာဝန်ရှိသူများကိုလည်းအခုလိုပဲတွေ့ဆုံမေးမြန်းဖြစ်ခဲ့ပါတယ်
ဟုတ်ကဲ့ပါအမအနေနဲ့ဒီအာရှတော်ဝင်ဆေးရုံမှာ15နှစ်တာပတ်လုံးတာဝန်ထမ်းဆောင်ခဲ့လို့သိရပါတယ်ခင်ဗျာအမအနေနဲ့ပေါ့နော်ဒီအာရှတော်ဝင်ဆေးရုံမှာဒီတာဝန်ထမ်းဆောင်နေတဲ့အချိန်မှာဆိုရင်ဘလို့ကြိုးကြိုးစားစားတာဝန်ထမ်းဆောင်ခဲ့လဲဆိုတာသိကြပါတယ်ခင်ဗျာဟုတ်ကဲ့ရှင်ကျွန်မဒီအာရှတော်ဝင်ဆေးရုံပေါ့နော်ဆေးရုံမဖြစ်ခင်အစဥ်ဘဝတွေကကျွန်မဒီမှာစပြီးတော့တာဝန်ထမ်းဆောင်ခဲ့တာပါအဲ့ဒီအချိန်မှာအာရှတော်ဝင်နှလုံးနဲ့ထွေထွေယောဂအထူးကူဆေးကမ်းအနေနဲ့ပဲရှိပါသေးတယ်အဲ့ဒီအချိန်မှာကျွန်မက admin နဲ့အခုလူစွာရင်းမြင့်ဌာနတော့မပေါ်သေးဘူးပေါ့နော်အဲ့ဒီမှာကျွန်မစပြီးတော့တာဝန်ထမ်းဆောင်တာပါအဲ့ဒီမှာဟိုပါပေါ့ဝန်ထမ်းနဲ့ပတ်သက်တဲ့ဟိုဖွဲ့စည်းပုံလေးနောက်တော့ဝန်ထမ်းစီမံစည်းကမ်းလေးပေါ့နော်အရာတွေနဲ့ဝန်ထမ်းလာစာပေါ့နော်ဝန်ထမ်းနဲ့ပတ်သက်တဲ့ကိစ္စအဝဝကိုကျွန်မတို့အနေနဲ့ပေါ့နော်လူနည်းစုလေးပေါ့အဲ့ဒီအချိန်မှာအဲ့မှာတာဝန်ယူပြီးတော့စပြီးတော့ထမ်းဆောင်ခဲ့တာပါဟုတ်ကဲ့ဟုတ်ကဲ့ပါမမတို့အရှတော်ဝင်ဆေးရုံအနေနဲ့အခုမှဒီနေ့မှဆိုရင်ပေါ့နော်15နှစ်ပြည့်မြောက်ခဲ့တဲ့ပုံမှာအမအနေနဲ့ဝန်ထမ်းတူအနေနဲ့15နှစ်ပြည့်အမှတ်တရစကားကိုလည်းပြောပြပါအောင်ခင်ဗျဟုတ်ကဲ့ရှင်ဟိုအရှတော်ဝင်ကအရင်ငါစပြီးတော့ပေါ့နော်တပြေးပြေးပဲဟိုဘာပဲပြောပြောလူသိများပြီးတော့ဟိုလူတန်းစားအလွှာပေါင်းစုံပေါ့နော်အားကိုးရတဲ့ဆေးရုံပေါ့နော်လို့တခုလို့ကျွန်မမြင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်မတို့ရှိမှလေဝန်ထမ်းတော်တော်များများရှိပါတယ်အဲ့ဒီမှာကျွန်မလုပ်ရတဲ့အတွေ့အကြုံဘာပဲပြောပြောဟိုလူနာနဲ့လူနာတွေကိုကူတာရတဲ့ဆေးရုံလည်းဖြစ်တယ်နောက်တော့ကျွန်မကလူစွာရင်းမြင့်ဌာနဝန်ထမ်းတွေကိစ္စအရရကိုတာဝန်ယူထားရတာဖြစ်တဲ့အတွေ့အကြုံကျွန်မကဒီဆေးရုံမှာလုပ်ရတဲ့ဟာရေနောက်တော့လူစွာရင်းမြင့်ဌာနမှာလုပ်ရတာရေကိုကျွန်မဂုဏ်ယူပါတယ်အာရှတော်ဝင်ကလည်းအောင်မြင်တဲ့ဘဝကိုအခု15နှစ်တိတိဟိုဆက်လက်ပြီးတော့ထိန်းသိမ်းထားနိုင်တယ်ပေါ့နော်ဆက်ပြီးတော့လည်းအောင်မြင်အောင်အာရှတော်ဝင်ကတိုးတက်အောင်လုပ်တယ်လို့ကျွန်မအနေနဲ့လည်းအာရှတော်ဝင်နဲ့အတူလက်တွဲပြီးတော့ဒီတဲ့ဒီတိုးတက်အောင်မြင်အောင်လို့ကြိုးစားဆောင်ရွက်သွားမှာပါအိမ်တော်မှာတော့ဝန်ထမ်းမိသားစုများအားကန့်ဆန်းမဲ့အစီအစဉ်များနဲ့အတူတင်ဆက်ပေးပြီးတော့မှအခမ်းအနားကိုအောင်မြင်စွာနဲ့ပြည်မြောက်စေခဲ့ပါရခင်ဗျာ။ပရိသတ်များခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ရန်ကုန်မြို့ငွေကြေးစီစဉ်ရနေပြီးတော့မှအာရှတော်ဝင်ဆေးရုံရဲ့15နှစ်ပြည့် Step Party အခမ်းအနားကိုပရိသတ်များအနေနဲ့ပြည့်ပြည့်စုံစုံတွေ့မြင်သိရှိသွားပြီလို့ယုံကြည်မျှော်လင့်မိပါရ။ကြည့်ရှုအားပေးတဲ့ပရိသတ်များအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါရခင်ဗျာ။